ဆက်လက်ပြီးတော့နောက်ထပ်တင်ဆက်ပေးခြင်းတဲ့သတင်းအကြောင်းအရာဒါကကြတော့ဒီပဲခူးမြစ်ကြောင်ဖွံ့ဖြိုးတိုးတက်ရေးနဲ့ဆိုင်တဲ့အကြောင်းအရာပါဒီပဲခူးမြစ်ကြောင်ဖွံ့ဖြိုးတိုးတက်ရေးနဲ့ပတ်သက်ပြီးတော့သုတေသနလုပ်ငန်းတွေစတင်ဆောင်ရွက်နေပြီဆိုတဲ့သတင်းအကြောင်းအရာပါဒီပဲခူးမြစ်ကြောင်ဖွံ့ဖြိုးတိုးတက်ရေးအတွက်သုတေသနလုပ်ငန်းတွေကိုဆိုရင်ဒီတရုတ်ထိုင်ဝမ်အခြေစိုက်ပေါ့နော်ချန်ဖောင်းဒီချန်ဖောင်းပေါ့နော်ဆောက်လုပ်ရေးဝန်ဆောင်မှုကုမ္ပဏီနဲ့ရင်းအင်းမြင့်နဲ့မြေချောင်းများဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနဒီပြည်တွင်းရဲ့ပေါ့နော်ရင်းအင်းမြင့်နဲ့မြေချောင်းများဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနတို့ပူးပေါင်းပြီးတော့လှုပ်ဆောင်နေတယ်ဆိုပြီးရပါတယ်ဟုတ်ပါတယ်ဒီပဲခူးမြစ်အရင်းမြစ်ကနေဒီလဝအထူးစီးပွားရေးဆောင်ရန်ကုန်မြို့နဲ့ပဲခူးမြို့တွေကိုတောက်ရီ၃ရီဓာရီကိုပေးဝင်နိုင်မှုအတွက်လှုပ်ဆောင်နေတာဖြစ်ပြီးတော့ဒီလုပ်ငန်းအတွက်ဆိုရင်မြန်မာနဲ့တရုတ်ထိုင်ဝမ်ကုမ္ပဏီတို့က2015ခုနှစ်ဒီဇင်ဘာလ30ရက်နေ့ကတည်းကနားလည်မှုသဘောတူစာချုပ်လာလဲရေးထိုးထားခဲ့တာဖြစ်ပါတယ်ဟုတ်ပါတယ်တိုင်းနယ်ပတ်သက်ပြီးတော့ဒီရေးမြင့်နဲ့ပေါ့နော်မြေချောင်းမြောက်ခွင့်ပြုတဲ့ UC ဌာနရဲ့ညွှန်ကြားရေးမှူးဖြစ်တဲ့ဦးတောင်းလွင်ရဲ့ပြောဆိုမှုတွေကိုဆက်လက်ပြီးတော့တင်ဆက်ပေးလိုက်ရပါတယ်ခင်ဗျ။အဓိကကတော့တီလဝါဆက်မှုဇုံပေါ့တီလဝါဆက်မှုဇုံဟိုရေးပေးနိုင်မှုပေါ့နော်တီလဝါဆက်မှုဇုံကိုရေးပေးနိုင်မှုရေချိုးမျှဝေဖို့ရယ်နောက်တစ်ခါဟိုပဲခူးမြို့ကရေကြီးရေချမ်းမှုမကြာခဏဖြစ်တတ်တယ်လေအဲ့တော့ဒီပဲခူးမြစ်ကြီးသာဖွံ့ဖြိုးလာလို့ရှိရင်ရေကြီးရေချမ်းမှုလည်းကာကွယ်ပေးနိုင်မယ်နောက်တစ်ခါဒီတီလဝါဆက်မှုဇုံနဲ့ပဲခူးရန်ကုန်မြို့ကြီးတွေကိုရေပေးဝေးနိုင်မယ်နောက်တစ်ခါရေငန်ပေါ့ရေချိုးထိမ့်သိမ်းနိုင်တယ်ဆိုရေငန်ဝင်ရောက်မှုညော့နေသွားမယ်ရေငန်ဝင်ရောက်မှုညော့နေသွားမယ်ဆိုစိုက်ပျိုးမြေတွေပေါ့တိုးချဲ့ပြီးတော့ပေါ်ထုတ်နိုင်မယ်အဲအဲ့ဒါကြောင့်မို့နိုင်ငံတော်ရဲ့စီးပွားရေးဖွံ့ဖြိုးမှုကိုအထောက်အကူဖြစ်စေမှာမလို့ခုနကပေါ့နော်ဒီရေအင်းမြင့်နဲ့မြေချောင်းမြောက်မြို့တွေတွေဦးစီးဌာနရဲ့ညွှန်ကြားမှုဦးတောင်းလွင်ရဲ့အဆိုအရဆိုလို့ရှိရင်တော့ပဲခူးမြစ်ပေါ့နော်ဒီထက်ပိုပြီးတော့ develop ဖြစ်လာမယ်သုတေသနလုပ်ငန်းတွေတစ်ဆင့်ဒီထက်ပိုပြီးကောင်းမွန်ဆောင်နိုင်မယ်ဆိုရင်တော့တကယ့်ကိုပဲကောင်းတဲ့အကျိုးကျေးဇူးတွေကြီးပဲနော်တီလဝါစေကန်းအောင်ဆိုလို့ရှိရင်လည်းပဲဒီထူးစီးပွားရေးဆောင်နဲ့ပတ်သက်ပြီးရေကြိုးတွေဖြန့်ပေးနိုင်မယ်နှစ်တိုင်းဒီမူရင်းရောင်းလိုင်းရေတက်မှုတွေကြုံနေရတဲ့ပဲခူးဒီနေရာဒေသဆိုလို့ရှိရင်လည်းရေကြီးမှုတွေလျှော့ချနိုင်မယ်ဆိုတဲ့အခါကျတော့ဒါတကယ့်ကိုပဲဒါကောင်းမွန်တယ်ပေါ့နောက်ခုဆိုလို့ရှိရင်လည်းပဲဒီမှာစိုက်ပျိုးရေးနဲ့ဒေတာတွင်းရေချောင်းသွားလာပြီးဒါတွေလည်းပဲအရေးပါတယ်လို့ဒီပေါ့နော်ခုနကပြောခဲ့ဒီမွေးရသည်မှာဆိုရင်ဒီရေကြီးရှံမှုတွေကြုံတွေ့နေရပြီးတော့နွေရသည်မှာဆိုရင်လည်းပဲမြစ်ထဲကိုပေါ့နော်စားငံတွေဝင်ရောက်မှုတွေရှိတာကြောင့်အခုလိုမျိုးဒီပဲခူးမြစ်ကြောင်ဖွံ့ဖြိုးတိုးတက်ရေးပေါ့ဒါရင်းနဲ့ပတ်သက်ပြီးတော့လည်းပဲဒါတကယ်ကိုပဲဆောင်ရွက်နေတာဖြစ်တယ်ဆိုပြီးတော့လည်းပဲသိရပါတယ်ဒါရင်းနဲ့ပတ်သက်ပြီးတော့ဒီရေမြစ်နဲ့ပေါ့နော်မြစ်ချောင်းမြောက်ဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနရဲ့ညွှန်ကြားမှုဖြစ်တဲ့ဦးတောင်းလွင်ရဲ့ဆက်လက်ပြောဆိုမှုတွေကိုတင်ဆက်ပေးလိုက်ရပါတယ်ခင်ဗျဟုတ်ပါကြီးရာသီဥတုပေါ့ climate change ဖြစ်လာတာနဲ့မျိုးရာသီဥတုပြောင်းလဲလာမှုနဲ့ဒီကပေါ့ခုနပြောလို့ရေချိုးရှားပါမှုရေရှားပါမှုပြဿနာတွေကလည်းအဲဖြစ်လာတာပေါ့ဖြစ်လာတဲ့အခါကျတော့တို့ဗမာနိုင်ငံကတော့အထူးသဖြင့်ရေတရားစားတာပေါ်တဲ့နိုင်ငံဖြစ်နေတော့တို့နိုင်ငံမှာရှိတဲ့မြစ်တွေချောင်းတွေကနေဒီရေချိုးပမာဏတွေတစ်နှစ်တစ်နှစ်နှစ်စဉ်တမ်းပေါင်းမြုံများစွာပြည်နယ်တွေကို၎င်းစီးဆင်းနေတာပေါ့ဒါတွေကိုတို့ထိမ့်သိမ်းနိုင်မယ်ဆိုရင်ဒီရေချိုးပမာဏတွေထိမ့်သိမ်းနိုင်မယ်ဆိုရင်တို့နိုင်ငံရဲ့ပြည်သူတွေအတွက်တောက်သုံးရေတွေနော်နောက်တစ်ခါစိုက်ပျိုးရေတွေနောက်တစ်ခါဆက်ယုံသုံးရေတွေအတွက်ဖူးဖူးလုံးလုံးရလာမှာပေါ့ဟုတ်ပါတယ်ဒီမှာဆိုရင်လူတည်တနလုပ်ငန်းတွေဒါတွေကိုဆိုရင်အခုတစ်နှစ်လုံးလုံးဆောင်သွားမှာဖြစ်ပြီးတော့ဒီရလတ်တွေကိုအခြေခံပြီးမြစ်ချောင်းပြုတ်ပြင်ထိမ့်သိမ်းရေးလုပ်ငန်းတွေအတွက်အခြေခံအဆောက်အုံနဲ့လုပ်ငန်းဒီဇိုင်းပုံစံတွေဒါတွေပြင်ဆိုရင်တော့ပဲခူးမြစ်ကမ်းမှာရှိတဲ့ရန်ကုန်မြို့နဲ့ပဲခူးမြို့ပတ်ဝန်းကျင်ဒေသဖွံ့ဖြိုးတိုးတက်ရေးတွေအတွက်မြို့ပြအထောက်အကူပြုအခြေခံအဆောက်အုံတွေရဲ့ဒီဇိုင်းပုံစံတွေကိုပါရေးဆွဲသွားမယ်လို့လည်းသိရပါတယ်ဟုတ်ကဲ့ပါအခုဆိုလို့ရှိရင်ဒီဥစ္စာကတင်ဆက်ပေးခဲ့တာကဒီပဲခူးမြစ်ကြောင်ဖွံ့ဖြိုးတိုးတက်ရေးနဲ့ပတ်သက်ပြီးတော့သုတေသနလုပ်ငန်းတွေစတင်ဆောင်ရွက်မယ်ဆိုတဲ့အကြောင်းအရာပေါ့မြန်မာနိုင်ငံမှာဆိုလို့ရှိရင်ရေတရံစာတာဒါတကယ့်ကိုပဲဒါပေါ်ကျော်ရတယ်ဒါမှလည်းပဲဒီမြန်မာနိုင်ငံရဲ့နေရာဒေသပေါ့အထပိုင်းနေရာဒေသအချို့မှာဆိုလို့ရှိရင်ရေရှားပါမှုတွေဒါတွေကရှိနေတယ်လေနောက်ခုကဒီစိုက်ပျိုးရေးနဲ့ပတ်သက်ပြီးတော့ဒီ